Allah dia chicken durasimia. The mother be Masaki, those at the bone, yet say Miena. Nada Sekawla, Najigunda, Nanda, that the Warwe. Bianca the Guinea Jazebo, Siaka the Guinea Jazebo, no say why each and Jazebo. Meda that we Polujao. Meda was a bike lady, Poinda Sobere, Naga, like Bida, the Cosi, Yin Soleja. Bida Kamadonga, Silvia, Meda Pujama. Go say Napia Beyangwa Chanda Jabasi Middanalo Kozidho Shrimpion Jabasi Ekute Midayandu Dadamu Abu Gembasi Midayisan Kozi Pia Echanja Vasi Kandiyam Dadaman Don Lan Basi Kandi Nalau Asimbo Shrimpion Jabasi Domida Swan Gabalwan Yin Chan Jabasi Medanita Karala Ketama Badu Dukhankaro Medadi Dalaranti Dukhandu Buddhi Dabasa Lage Tadawa Alili Komi Bola Lokada Kavadwenai Medanita Karo Meda Ilu Puipyu Pa Wengwela Minyidi Tamadadawatadwe Imya Sebo Adaye Shunga Kaumonzwa Dukhankara Dulewanda Aleshwe Pyaun Nalosei Wan Lang La Yakhu Chandago Pyulaya
Badu yang lekin we bile maka iya boshum ya adaye tumba baze tadi Meda di dalaran dihi meda pwile ya aida sandi yang waro pye Meda di dalaran dihi meda pwile ya aida sandi yang waro di Pudi da bubong lantau muamala titwe agaunda Baza gaba kibwe bibi naidine myaswa dadawa dodi Dukhan duko say ega bhiyan kwa yui Wam dadakwa chanda jabaze gaudadi Tadam doya shise dekuni Rodalina zan naye Yajan Gala Shena is Chega Salu Bande Mu Bijirgo Mune Sale Yakwa Shui Lay Chanda Ya Dama Baiman Dojima Uweden Dodone Usohan Dodazena Bida Zuluga Madi Damadana Puja the Bis in Jimbado Tiragu Damada Bingo Yakuka Meda Dida Meda Badana Nesaden Polebavi The mother Bedo Ake Yashi Lagajago, though the Yachike, Dura Sembreda, Bondo Nit, the Guat, those at the bone, Aya Semiena. And Nanda set Chavala, Najija, Nanda, that the Warway, Vianka de Guinja Bazi, Siaka de Guinja Bazi, and the Lose one, each Chanja Bazil, Meda, that Drip Yawe Biro. The mother Bengo sat and fully babi. The mother Ben sat and fully beado, Jinare Chinga. Shina in the same Amini, China Quavo, Amini Beluare, no? And the Motaro, Minamori was a sick child. A Motato, the boy Jabba. Nigga, you are there. Mentra be the lower guide, no? Era mole again lo de ane thashi ba Yasa phaya kowa aya Salika down the Gane Shaji, Shamdu Bedine Betanal, Buido, Mamami Salika Tauma, the Rendona Mudeka Salika Suragado Towningo Mane Shiga Nitreche Yaneza are now Newenje Era Gigi Towny look, Shinny Lutiari The Gano Danga Maslobu, Down Machine, the Chowdi, a young twit. Down there, a chow muson sheep, and the young net really, a young need the 3 feet down. When I saw a few young ladies down may lose, Sojaya. See that Yanni's answer, and the young lady Dolly may lose well. A young muson down needed, down ye. We are Langi, low, needed, Lieutenant, Eraja, Salika down. But down there, a down there, Chowdy, a young knee, young lion, young Grilo. Down ye lonely little Tiala, a young Tauti, Chowta. And it's Aliga down at Nibida, Zali down low, Mia beyond the land, Lucina, Shiva. But my be Aulanama, who wagon the Yebema, Brida is Zali down so that Shiramola, no? Eh. Ribe do let do me question let go. Quam Bioleya, do on Bioleya. Salika gani biro, Saliga ni Zali Pidelu. You know, Egara Biaulene, you say and leve yara. Kera Taledo Saliga Dauma, Yasa Biadrina, Wada Kowa, Vesidi, the Bayang. Era Yasa Bianama, Anaga, a low a Jui hanger, Badulan Soloshi, Mata, Megia, Mate, Badule,
ရှင်အနန္ဒာအလုပ်ကျွေးမခန့်ရသေးမီရှေ့ပိုင်းမြတ်စွာဘုရားမှာအလုပ်အကျွေး6ပန်းရှိဘူးဝါရ20ရဲ့အောက်နော်ဝါငယ်ငယ်အချိန်မှာအလုပ်ကျွေးတွေတစ်ပါးပြီးတစ်ပါးပြောင်း20ပါးကစပြီးတော့ရှင်အနန္ဒာခန့်လိုက်တော့မှအလုပ်ကျွေးဟာပြိဋိဘဆန်တဲ့အထိဘာဖြစ်သွားလဲမြဲသွားဒီတော့ရှေ့ပိုင်း20ရဲ့ဝါ20ရဲ့ရှေ့ပိုင်းမှာအလုပ်ကျွေးတွေမမြဲတာဘာဖြစ်လဲဆိုတော့သာသနာတော်ရဲ့ဖွဲ့စည်းအုပ်ချုပ်ပုံစည်းမျဉ်းတွေကတဖြည်းတဖြည်းအမှုပေါ်မှဘုရားကပြညတ်တာကြိုတင်ပြညတ်တာမရှိဒီနေ့တော့ဥပဒေမျိုးစုံကိုကြိုတင်ရေးဆွဲတာတွေကများဘုရားသာသနာကတော့အမှုမပေါ်ဘဲနဲ့ဥပဒေကိုကြိုမရေးဘူးအမှုတစ်ခုပေါ်မှဥပဒေတစ်ခုထုတ်တယ်အမှုတစ်ခုပေါ်မှဥပဒေတစ်ခုထုတ်တယ်ဒီလိုရှင်သာရိပုတ္တရာရှင်မောဂလန်တို့ကဘုရားကိုလျှောက်ဖူးတယ်ဥပဒေပညာချက်တွေထုတ်ထားဖို့ဟာအနာမပေါက်သေးပဲနဲ့ဆေးထဲလို့ဆရာဘယ်ရှိမလဲဘုရားကဒါပြောအနာပေါက်မှဘာဖြစ်တာဆေးထဲအနာမပေါက်သေးပဲနဲ့ဆေးကြိုထဲတာမရှိအဲ့ဒါယောဂမရသေးခင်ဆေးကြိုတောက်တာလည်းပဲမရှိဘူးပေါ့နော်ဒါပေမဲ့ prevented medicine ဆိုတာလည်းဒီကနေ့ခန္ဓာကိုယ်ရဲ့သွေးတွေစီးတွေဝမ်းတွေလေတွေကိုစမ်းသပ်စစ်ဆေးပြီးတော့အဲ့ဒီစီးတဲ့သွေးထဲမှာတွေ့နေတဲ့ဓာတ်တွေအချိုဓာတ်တွေအချင်းဓာတ်တွေကြည့်ပြီးတော့ကြိုတင်ဆေးတိုက်တာတော့ဒီကနေ့ခေတ်ဖြစ်လာယောဂအတွက်မဟုတ်ဘူးအဲ့ဒါကတော့ကြိုတင်ကာကွယ်အဲ့ဒါကြောင့်မြတ်စွာဘုရားရဲ့အလုပ်ကျွေးဟာ9ဝါမှာဘယ်သူလုပ်ကျွေးလဲလို့ဆိုတော့အရှင်မေဂိယအဲ့ဒီ9ဝါအရာမှာစာလိကတောင်ပေါ်မှာမြတ်စွာဘုရားဝါကတ်တယ်အလုပ်ကျွေးမေဂိယမထေရနဲ့2ပါးဝါကတ်တယ်နည်းနည်းစောစောဘုရားနဲ့မေဂိယမထေရတို့ဆွမ်းခံကြွတယ်တောင်ပေါ်ကဆင်းတောင်ချီမှာမြေတစင်းရှိတယ်ကိမိလိကာမြစ်ကလေးအဲ့ဒီမြစ်ရိုးရှောင်ပြီးတော့သွားလိုက်ရင်ဂျမ်းမှာသရက်တော်ကြီးဖြတ်သရက်တော်ကြီးလွန်တော့ဇန်တုဆိုတဲ့ရွာလေးရောက်တယ်အဲ့ဒီမှာဆွမ်းခံကိမိလိကမြေကံဇန်တုရွာမှာဆွမ်းခံပြီးတော့ပြန်တော့လေသရက်တော်ကြီးဖြတ်အဲ့ဒါစာလိကတောင်နဲ့ဇန်တုဆွမ်းခံရွာအကြားမှာဘာရှိနေသလဲသရက်တော်ရှိနေမြေကမ်းမှာအဲ့ဒါဘုရားနဲ့ရှင်မေဂိယတို့နေ့စဉ်ဖြတ်သန်းပြီးတော့ဆွမ်းခံကြွတာဘာဖြစ်သလဲလို့ဆိုတော့တခုသောနေ့ကိမိလိကမြေကမ်းလျှောက်ပြီးတော့ဇန်တုရွာကနေဆွမ်းခံပြန်လာသေတော်ကြီးတဲ့ရောက်တော့အရှင်မေဂိယကအဲ့ဒီသေတော်ထဲမှာတရားအားထုတ်ပြီးနေခြင်းစိတ်ပေါက်တယ်တဲ့ဘုရားနဲ့တူနေတာကဘယ်မှာလဲဟိစာလိကတောင်ပေါ်မှာခုတော့ဘယ်မှာသူကပြောင်းပြီးတော့နေခြင်းစိတ်ပေါက်တရက်တော်ကြီးထဲမှာဒါလေးစဉ်းစားကြအဲ့ဒါကြောင့် PSO တွေဘာဖြစ်ရလဲခဏခဏပြောင်းရတယ်ဘုရားနဲ့အတူတောင်ပေါ်မှာနေနေရခကနေသူကခွဲပြီးတော့ဘယ်သွားနေခြင်းစိတ်ပေါက်အဲ့ဒါနော်အနာကအလုတ်ကျွေးတွေဟာနော်အကုန်လုံးရာနှုံးပြကောင်းတာခက်ချက်ချအဲ့ဒါသေဆွမ်းခံပြန်ဆွမ်းပုတ်ပြီးတော့မြတ်စွာဘုရားသူကသွားလျှောက်တပည့်တော်သေတော်တွေသွားပြီးတော့တပါးတဲ့တရားအထုတ်နေခြင်းတဲ့ဘုရားမြတ်စွာဘုရားကဟဲ့တောပေါ်မှာနေတာမင်းနဲ့ငါနဲ့တပါးတဲ့ရဲ့မင်းကသေတော်တဲ့ဆင်းသွားရင်တောပေါ်မှာငါတပါးတဲ့ဘယ်နဲ့လုံမလဲနောက်တအလုတ်ကျွေးယဟန်တပါးလာတဲ့အထိခဏဆောင်အောင်ဘုရားပြောတယ်ဘာဆောင်အောင်လဲဘုရားကိုပြုစုလို့ခြင်းမှာပုဂ္ဂိုလ်တပါးလာတဲ့အထိဆောင်ဆမ်းပါအောင်ဒါပြောတယ်
မဆောင်ဘူးဗျာထပ်တလေးလေးလျှောက်တယ်သေတိုးပြီးသွားခြင်းလေအဲ့တော့ကြိုက်သွားခြင်းလေသွားပြီတော့မြတ်စွာဘုရားကလွှတ်လိုက်ဖန္တနံစပလံစိတ်တံဒုရခံဒုံနိဝါရယံစိတ်တံရခေတမေရာဝီစိတ်တံဂௌတံဒုက္ခဝဟံစိတ်တံစိတ်သည်ဖန္တနာတုံလုံးနေတယ်စိတ်တံစိတ်သည်စပလံလျက်ပေါ်လော်လီတယ်စိတ်တံစိတ်သည်ဒုရကံဆောင်လျှောက်ဖို့ရန်ခက်ခဲတယ်စိတ်သဘောလေးပရိသတ်ရဲ့စိတ်တံစိတ်သည်ဖန္တနံဘာဖြစ်နေသလဲတုံလှုပ်နေတယ်ရေထဲမှာနေနေချငါရေထဲကဆက်ကုန်းပေါ်တင်ထားရင်အဲ့ဒီငါနေလို့ဖြစ်သေးလားတစ်ဖြက်ဖြက်လူးမနေဘူးလားနော်ဘုရားကိုတရားနာနေတဲ့တရားတော်ကဒီအစဉ်သဖြင့်နော်ယူပတ္တကန္နရတ္တဘုရားဘာအာယု၅ပါးထဲမှာအမြဲတမ်းပဲကျက်စမ်းနေတယ်မို့လားကဲတဏှာဤလောက်တရားထိုင်ကြကွာအဲ့ဒီအတန်ဒီအနတ်တွေအစင်းတွေအရသာတွေအဲ့ဒါတွေအကုန်လုံးမျက်နှာလွှဲခန္ဓာထဲညာဆိုင်ကိုင်းရှုလိုက်ကြဟိဆိုလို့ရှိရဲ့စိတ်ကခန္ဓာထဲမှာနေရလားအရရှင်းမျက်နှာတစ်ကဘာလုံးအကုန်ပြေးနေတယ်အဲ့တော့ရေထဲကငါးဟာရေမှာပဲပျော်တယ်နော်ကောင်းပေါ်မှာနေလို့ဖြစ်သလားမဖြစ်ဘူးအဲ့ဒါကာမဂုဏ်ဆိုတဲ့ရေအိမ်မှာနေရရှိတဲ့ဒီစိတ်ဒီဟုသောငါးကိုသမထဝိပဿနာဆိုတဲ့ကောင်းပေါ်တင်လိုက်ရင်ဒီစိတ်ဘာဖြစ်လဲတစ်ဖြတ်ဖြတ်လူးနေမြတ်စွာဘုရားကမှားလွှတ်လိုက်တယ်ဒုရခံဆောက်ရှောက်ဖို့ရန်ခက်ခဲတဲ့စိတ်ဒုံနိဝါရယတားမြစ်ဖို့ရန်ခက်ခဲတဲ့စိတ်တတရိသံတို့သောသဘောရှိတဲ့စိတ်တန်းစိတ်ကိုမေရာဝီပညာရှိပုဂ္ဂိုလ်တွေဟာရခေယာထဆောင်းလျှောက်ရာဤဥစုံကရောထဖြောင်းမအောင်ပြုလုပ်ရာဤကောက်နေတဲ့စိတ်ကိုဖြောင်းအောင်လုပ်ငါရေပေါ်ရောက်ကောင်းပေါ်ရောက်တဲ့အခါမှာဖြက်ဖြက်လူးသလိုတောင်းလို့ချောက်ချမ်းနေတဲ့စိတ်ကိုငြိမ်အောင်လုပ်ကိုင်းသွားပြီတော့ဘုရားလွှတ်လိုက်ဒါတော့ပဲပြောအရှင်မေဂိယသပိသင်္ကထမ်းပြီးတော့မြတ်စွာဘုရားတောင်းပေါ်မှာတပါးတည်းထားပြခဲ့ပြီးတော့သူဆင်းသွားတယ်ပိဿရေဘယ်ဆင်းသွားပြည်ကြီးတကွန်များရောက်လာသလားလို့အဲ့တော့သေတော်ရရောက်တော့ဘာဖြစ်သလဲသေပင်ရင်မှာထိုင်ဒုက္ခမူလေနိတိဒိဋ္ဌဝသပင်ရင်မှာထိုင်နေပါလေငါအဘုစိတ်တော်တမလင်ခွေပြီးတော့ထိုင်နေဥဇောကာယပရိဒါယခါရဲ့တဲ့ဘက်ကိုဖြောက်ပြောင်းလေးထားပြီးတော့ထိုင်နေထိုင်ဖို့တနည်းတော့စနစ်တော့ကောင်းတယ်နော်နောက်တကပရိမုခန္တတေဥပါဒာပိတဝါစိတ်ကိုနာသီးပြမ်းမှာထားပြီးတော့ထိုင်တယ်နာသီးကဲ့ကိစိတ်တံတပိတဝါပေါ့အဲ့ဒါထိုင်ပြီးတော့ဘာလို့သလဲလို့ဆိုတော့ကမ္မထမ်းရှုတာတည့်ရတော်ကြီးထဲမှာနာသီးပြစိတ်ကမနေဘူးနှာခေါင်းထဲလည်းမနေဘူးဝင်းခေါင်းထဲလည်းမနေဘူးတကုခန္ဓာထဲလည်းမနေဘူးခါရဲရပေါင်နဲ့ရဒူးရဲရနဲ့ခေါင်းနဲ့ခန္ဓာထဲမှာတလံမြတ်ရှိတဲ့ခန္ဓာရဲ့အပြင်ဘက်ဒီစိတ်ဘာဖြစ်လဲထွက်သွားမြတ်စွာဘုရားကတော့မှားလိုက်သားပဲဗန္ဒနာစပလံစိတ်တဒုရကံတုံနိဝါရယံဒုရကံဆောင်းရှောင်းနိုင်ခဲ့တဲ့တုံနိဝါရယတမ်းမြင့်နိုင်ခဲ့တဲ့စိတ်ဓာတ်စိတ်ကိုဥဇောကရောထဖြောက်မအောင်ပြုတော်ဘာနဲ့တူသလဲဥတုကာရောဝတေသနံမြတ်တတ်တဲ့လူဟာမြတ်ဖြောင်းသလိုစိတ်ကိုဖြောင်းအောင်လုပ်
Miadade na mosuri dorema warigo ayenko upyako kwe de balole uri tobide ne balole ajo tobide no era miadade ludi miada lomalo wali digo aye pya de jankwe une ajori tobdelu be Myore yuare ma mani be de dore thwa lai ta ka uri ajori tobdelu be Era she Migiya de Doji Suro, no, Gravada le Mohobu, Kamago Nole Mohobu, Bari Tota, Uri Chori Tota. O a Joji Basota Vaya believe for that, Baba Mashu. Tavi she Migiya, Babshimi the Lelo Suro. Sega Kandarema, Manibu, the Apian Tutba. One. Ayenko of Yako, Une Ajotobi. Shao Loda Mesoloye, Sealy Shasheli Thola. Sing Shasheli Tho Biroma, Palo Leslo, Goni Nea, Dedeli, Auma. Me a Pupea. Goni Nea Lego, Babia, Pupea. A baby, I got just only drop on my era dembiro, a yen a piano, Valua. Pia. Hola. Era Lube. Sing sure di Wadangali. Ure took a piadi toast of the Lube, Granwada Gizadi, go no Pitanga. Toji the Doye. They out there. Ule babahu, a jole babahu. Era dada, no? Wago piano mesora, Sili Shosha Dulu Pioremola, the Dadaya Gongong with the Radia has Si Shosha Dudan do it. Pirama Eri Guico near Niago Babiam, a Pupia, Babiam, Any Apusuraga Balenas the Waria Pian ne low, Wariaga Apute. Pirama Wada Lego, a Yenga P, a Piaga P, Hanji or P. Biro. Go needed Usa Lady Balu, the Chong. And a Yenga the Matane P, a Pianga, Wibatana P. Like. Oh, Wada Lego. Abu Bay Sido, Abu Baby, a Yempia Pila, Changdua the Lube, Disele Babile, Changdua name there, Bayaga, then Belay. Nabi Shemigiaga, Era Lumia. Babia the Lelo Sero, Boido Bidagama, Bior. Taga, the Madam Migia, that Shemigia, Yevandama. Teya widega obezandi wide thumba niselo ninire Pyoja ba nise nire wide thumba alo biambio Kama wideye biabada wideye wihida wideye benabale Kama go khansachine sore siddhi pao Thabekale binacha niyetele thibbe yenke Nada Dengali Chong Biro. They be Yema tiny the pony the Bahani. Kamago Kazajin say pop. So say them up what young one. Shemi down Shen, say good Emma. The wedding and a Shemegi and Bapiedo. Shembe and Piedo. Chedra Shemini Jamboiro Brida Sari Fapure Mola Ega Medi Divi Vivia Kauniga Dambedea Yamvedea, no, Downansa, Yamansa, Ayam Vivia Diga, the long shout down Banya, Dilosari Papure, no? Erari Hodelo Soye, no? Tabago Gama Kanzarenia, Mashiga Mendiga, Long Joma. Era Beyichi Biraside Kanzalu Nini Rago Mata Kama Wite Malahi
Kama wide welo sise khanlo kaung thong ma ai ni chin tain pi ka tu la tai. Siat the ma phit neda takae ma hout bu. Shin Mekiya lu hara thingkan shuk tha de bhoji be siat the ma daw aကုန်long ba de phit. Bayin phit. Sise khan ne. Ai ni chin min ne ma phit le sit tai. Era Bhyabada wide. Ba wide le Doda ne pathet de atwe. Sit tai daw sit pwe tu ha nai. Nai thaw de edi sit la tai de bhayan sin meaw ka ne swai cha phan. Chhe let taut pi daw edi bhayan ko yai le pin dan ne phya. Era ba khaw le Vihinda wide. Ba khaw le Yahan phyat liye ne edi siat ti pauk. No? Kama Videya Bhyabada Videya Vihinda Videya la Vide bena pa. Ya Vide ka Vide thoma do thi Ubbe Zanti phit pa wi la ja le kaung yi. Tauk chit nede siat ko phyaut aung tu ma lung nai. Nyatsa Bhuya ka ma luat lai de Bhandanan taung laung nede Sappalan liap paw law li de du de kan saung shat phot thit khet de Doni waraya damye pho ya khekhe de Usan karati Merawi Udukarawa Desana le thama de Moso de mya phyaung thalo kauk jit de siat kaung phyaut aung pyu pyu nai ma Chanda ya ya mein lo Nyatsa Bhuya pai lai de Thu phyaut aung ma pyin tai mu thu siat tu Shin Mekiya Pritha yi edi lo phit Era Nyatsa Bhuya ka lan chi pi daw thi daw mu ne pi Dukkha yauk pi di ko daw Nga ana ka ma khwa pan ne lo pyaw ye tha ne nga tha khet pi daw tayauk the thwet thwa de ko daw Dukkha phit ne Bhe ne jaung di thayat taw ko tu ne chin neda le Thayat taw ko swang kan thwa le phyat de apyan le phyat de Hout la Tani swang kan thwa de takhauk maနှစ်ခါဖြတ်Di thayat taw ko than yaung sin thait phit tha ba jaung le lo Bhuya ka jit lai daw thi pi bya Luat le pi thaw bhawa taw nga Shin Mekiya ha di naya ma Bhawa paung 500 dot tain Shin Bhayan lauk pi daw sit sai khan khet phu de de no Bhayan nan daw ji mo la Bhayan nan daw ji ka khu daw ma phit ne Edi ka Bhayan ji ka ba phit Phung yi phit Da jaung thayat taw pyan yauk daw thu nan daw thu pyan yauk tha ko thu ma thi bu Da jaung di neya ko ba phit ba siat pauk tha Ne chin siat pauk tha neya haung le ko thu thait chait thwa Nyatsa Bhuya era thi Era bhoin tho Pritha taya a thau yi ko ek ko a thau me so da sin tha sia nya yi shi Neya haung ma no mat tha ba de le Aayaung haung twe paw tat de Pyaw ba haung ma ba haung ko ek ko a thau me so deဥစ္စာka sin tha sia nya yi shi Ko ai nede neya ko sa nede neya Ko kama ko khan sa de neya no Aayaung haung ni pyan pyan win tat Era bhayan phit khet de di neya Yahan win ne pyan yauk la daw Long wa amat ma ya pi mein Di neya ko attach pho le than yaung sin phit tha Era jaung di neya ne chin le so Bhuya tha ma ya bu atin sin thwa da Khu daw Kama Vide ye Bhyabada Vide ye Vihinda Vide ye Vide bena pa Vide thoma nei se lo taya a thau lo ma yauk Nyatsa Bhuya le taung pa ma thu aku a nyi a saung shaw anan ka A lau a jwe yahan Bhuya ko shi the la Nyatsa Bhuya le tapa de swang kan sin ya Thu le thu ha thu tapa de swang kan jwa 9 ရက်လောက်ကြာသွားတယ်တဲ့နော်ဝိတက်တစ်လုံးကိုနှိမ်နှင်းလို့မရဘူးပြိဿရဲ့ဝိတက်တစ်လုံးကိုမလုပ်လို့မရဘူးလေတစ်လုံးသာပြောတာ3မျိုးမို့လားဝိတက်ဆိုတာကတွေးတာချမ်းတာတွေးချမ်းပုံကဘယ်နှမျိုးတွေးထားဒီကိုတော့3မျိုးကာမဂုဏ်ကိုတွေးတာရဲ့တပ်ပြနှိမ့်ဆက်ဖို့တွေးတာရဲ့
Nhiên sẽ vụ đuôi ra nó tốn cụ đuôi lộ quý đệ tông bà để giờ quý đệ ca ốc bê sa ni ca ma quý đệ ya bia bà đa quý đệ ya quý hình ta quý đệ ya lộ quý đệ tông bà đô thì ốc bê sa đi phía bảo vệ này dạ lê cầu ý bây giờ xây phía họ phía bên này ní bê lại để mà biến này bù đà đà này xôi lý tốc xích Wariya so de apule pe Tamatha ne ayen ga phi Vipassana ne apya ga phi Mya ran li mou so phyaung talo po kwa Min sai phyaung aung lou twa Lou ma yaw 9 ရက်လောက်ကြာသွားတယ်ဘုရားလည်းတပါးတည်းသွားလာလှုပ်ရှားကိုယ့်ရည်ကိုယ်ခမြေထဲဆင်ကိုယ့်ရည်ကိုယ်ခစာလိကတောင်ပေါ်မှာတပိတ်ကလေးနဲ့ဘုရားလည်းဆွမ်းဖုံးပေးပြီးတော့တပိတ်မြေထဲဆင်စေးတပိတ်ကလေးနဲ့တောင်ပေါ်ကရေထမ်းပြန်အလုတ်ကြီးကရှောင်သွားတာဟုတ်ဗျာနော်အဲ့လိုနေကြရတဝါတွင်ဘုရားငယ်ငယ်တုန်းကဘုရားရဲ့ဝါဆိုးစင်တွေကိုလင်္ကာလေးတွေနဲ့ကျက်ရတော့ကြောင်းမှာတော့ရွာကြောင်းမှာစာလိကတောင်မြတ်ဘုံကောင်ကတ်ဆောင်တိရသာအေး9ဝါတဲ့မှတ်သွားတယ်73ဝါပြန်ပြင်ပြီးတော့မှတ်လိုက်ဘာဘယ်နှဝါလဲ9ဝါကကောသံဘီ9ဝါအညီကောသံဘီကောသိရွှေချောင်းလာစာလိကတောင်မြတ်ဘုံကောင်ကတ်ဆောင်တိရသာဒီလိုလေးတွေငယ်ငယ်ကနှရှိတွဲလောင်းဘုရားကျက်ထားတဲ့စာလေးတွေတကပေါ်လာအော်မြတ်စွာဘုရားမြတ်ဘုန်းကြီးတို့ပြိဿကြီးထားပြခဲ့ပြီတရက်သေးထားပြခဲ့ပြီထွက်သွားတယ်နော်ဝန်းနေစရာကောင်းလိုက်တာဘုရားလည်းငယ်ငယ်ပဲ9ဝါပဲ73ဝါပဲရှိသေးတယ်ဆိုတော့ဘုရားလည်းပဲကိုယ့်အကိုသောရိခသုံးရိခတပြည့်စည်းလှဲ့ကိုယ်သင်္ကန်းကိုလျှော့ဒီလိုနေမှာပဲ9 ရက်လောက်ကြာတော့ဝိတက်တွေကပူကြီးတောင်းချမ်းလာမျက်စိမိတ်ထန်လဲထန်နဲ့ဘယင်ဖြစ်မျက်စိဖွင့်လိုက်တော့ကိုယ်သင်္ကန်းကိုပြန်တွေ့ဟာငါဥစ္စာတော့မဟုတ်ဘူးဘုရားကငါမှန်လိုက်တဲ့ကောက်ကျစ်တဲ့စိတ်ဖြောင်းအောင်ပြင်ငါပြင်လို့မရဘူးဆိုပြီးတော့မြတ်စွာဘုရားစီပြန်သွားတာမြတ်စွာဘုရားစီပြန်တဲ့သွားတော့မြတ်စွာဘုရားကဟေးမေဂိယဘယ်လိုလဲဟေးတပည့်တော်ဝိတ္တ3ပါးနှိမ့်ဆက်တဲ့ဘုရားဒါနှိမ်နှင်းလို့မရခဲ့ဘူးဘာဖြစ်နေသလဲရှင်ဘုရင်ဖြစ်ကာမဂုဏ်စည်းစိမ်ခံစားလို့သိကောင်းတယ်စိတ်ထဲမှာတကယ်တော့မဟုတ်အဲ့ဒါစည်းစိမ်ခံလို့ကောင်းနေတုံးလေးမှာဘာဖြစ်လဲစစ်တဲ့ရရန်သုံးမဲသူကနိုင်နေလို့ရန်သုံးမဲဖမ်းပြီးတော့လေပင်ဖြတ်တတ်သိချင်းချင်းหนีလို့ဟိုမှာလေပင်ပြကြီးကအော်ရဟိတဲ့ခါကျတော့မှလန့်နိုးသင်္ကဖွင့်လိုက်တော့ဘယင်မဟုတ်ဘူးဘာဖြစ်ဘုန်းကြီးဖြစ်နော်အဲ့ဒီလိုတပည့်တော်ဖြစ်ခဲ့တယ်ဘုရားဆိုတော့မြတ်စွာဘုရားကပြန်ပြောတယ်ဝါရီဇောဝါထလေခိတ္တောဩကမောကတမုပ္ပတောပရိဖရတိတံစိတ်တံမာရဒေယပဟာတဝေမေဂိယခြေသမေဂိယဩကမောကတမုပ္ပတောရေဒီဟုသောသူရဲ့နေအိမ်မှထုတ်ဆဲထားသောဝါရီဇောငါကိုထလေကောင်းပေါ်မှာခိတ်တော်ရတာပြစ်ထားသလိုမင်းဖြစ်နေတာရေရဲကျစားတဲ့ငါဆွဲထုတ်ပြီးတော့ကောင်းပေါ်ပြစ်ထားသလိုမင်းဖြစ်မင်းသင်္ကန်းဝတ်ထားပြီးတော့သာသနာတော်မှာနော်ဘာဖြစ်နေရေရဲကငါကောင်းပေါ်ရောက်သလိုတလွန်းလွန်းတလူးလူးမင်းဖြစ်နေဝါရိဇဝထလေခိတံဩကမောကတမုပ္ပတောဩကမောကတမုပ္ပတောရေရဲကငါကုံမောစင်တာကုံမောစေတာပြီးတော့ထလေခိတံကုံမောမှာပြစ်ထားသလိုပဲဒုရှံသိရဲ့စိတ်တံစိတ်သည်ပရိဖန္တိတုံလုံး၆ချားနေတယ်
ပရိပန္တတိတုံလို့လျှောက်ချနေတဲ့တသမတို့ကြောင့်တွင်သင်သည်မာရဒေယံမမင်းရဲ့နယ်မြေမှနေခမနထာရလွန်မြောက်ဖို့ရတဲ့ပဟာတဝေအာထုတ်ရမယ်လို့သာတလူဏတော်ဆရာဘုရားရှင်ကိုရမြတ်တိဝေါစကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်းမာရဒေယံပဟာတဝေမင်းအလုံးလောက်တာကတော့မာနရဲ့နေမြေကထွက်မြောက်ဖို့လောက်တာနားလည်လည်အောင်ပရိသတ်ကြီးဒီလိုမှတ်လိုက်ဘယ်နေမြေကထွက်အောင်လဲနောက်တစ်မျိုးစာလို့ပြောမယ်ဆိုလို့ရှိရင်တော့ကာမဂုဏ်ကလွတ်မြောက်ဖို့လောက်တာယဟန်ဆိုတာဟုတ်လားဒါပေမဲ့သင်္ကန်းချုပ်စိတ်ကူးနဲ့ဘာဖြစ်ဘယင်ဖြစ်လို့ကာမဂုဏ်ခံစားအဲ့ဒါမလျောက်ပတ်ဘူးစေသားမေဂိယမဲမှာနှိမ့်ဆက်နေတဲ့ဝိတက်၃ပါးရှိအဲ့တော့ငါဘုရားဆုံးစကပြောတယ်နော်တဲ့ငါဘုရားကိုတယောက်တည်းထားပြီးတော့ထွက်မသွားနဲ့နှစ်နောက်တစ်ခုထပ်ပြောမယ်ဘာလဲဆိုမင်းလိုအလွန်ကမ္မထမ်းမှာနုနယ်သေးတဲ့ပုဂ္ဂိုလ်ဟာတယောက်တည်းအာမထုတ်သင့်ဘူးအနားမှာကလျာဏမိတ်ရှိဖို့လိုတယ်ဒါလေးမှတ်တာနော်ခုနေ့ကကြံသွားတယ်ဘာရှိဖို့လိုလဲတရားထုတ်တဲ့လူမှာဘာရှိရမလဲကလျာဏမိတ်ကလျာဏမိတ်ဆိုတာတူတူလေးပဲမကောင်းတာကိုတားမယ်ကောင်းရာကိုလမ်းညွှန်ဟုတ်လားမကောင်းတာလှုပ်ရှင်တယ်လို့ခွင့်ပြုမြောက်ပေးနေတာဒါကလျာဏမိတ်မဟုတ်မကောင်းတာကိုတားပေးမယ်ကောင်းတာကိုလည်းလမ်းညွှန်ပေးမယ်ဒါကလျာဏမိတ်မြတ်စွာဘုရားထက်ကောင်းသောကလျာဏမိတ်ဒီကဘာမှာရှိနိုင်သေးလားအဲ့ဒါသူဆုံးပြစ်ခဲ့အဲ့ဒါကသူ့အတွက်အမှားခொနရဲ့ကြီးသေးတုံးအထုတ်တာအနားမှာလမ်းညွှန်သူရလားအေးပြိဿအဲ့ဒါမျိုးမလုပ်နဲ့လမ်းညွှန်ရှိရအဲ့တော့မှမြတ်စွာဘုရားကဝိတက်ငြိမ်းချောင်းအကျင့်ကောင်းမင်းမလုံမိဘူးကမ္မဋ္ဌာန်းဆိုတာသူ့ယောဂနဲ့သူ့အနာတဲ့အောင်ဆေးပေးသလိုပေးရအတုဘာဘဝေတ္တမယာကတ္တပဟာနာယယာကသောင်းကျန်တဲ့ပုဂ္ဂိုလ်ကအတုပကမ္မထံကစရမယ်မေတ္တာဘာဝေတ္တပဒောသသပါဏာယဒေါသသောင်းကျန်တဲ့ပုဂ္ဂိုလ်ကမေတ္တာကမ္မထံကစရမယ်ဟုတ်လားအာနာပါနသတိဘာဝေတ္တပဝိတေကုပိစေရာယဝိတက်တိနှိမ့်ဆက်နေရဲ့အာနာပါနကိုအထောက်ရမယ်အဲ့ဒါတွေကိုညွှန်ချမ်းမဲ့ပုဂ္ဂိုလ်သူအနာရှိလားမေကလျာဏမိတ်မရှိပဲနဲ့တယောက်တည်းသွားတယ်အဲ့ဒါအမှားငါဘုရားကိုတယောက်တည်းပြစ်ထခဲ့တာထိတ်အဲ့ဒါကပုံမှားအဲ့ဒါကြောင့်ဘာဖြစ်တာလဲဘုန်းကြီးစင်စိတ်ကနေဘယင်စိတ်ပေါက်ပြီးဘယင်ဖြစ်သွားမြတ်စွာဘုရားကအဲ့ဒါကစားလိကတောင်ပေါ်မှာပြောပြပြီးတော့မှအာနာပါနကမ္မထံပေးတာဘုရားအနာမှာထားပြီးတော့ဟုတ်လားဘုရားနာထားပြီးတော့ဗာပေးရအာနာပါနသတိဘာဝေတ္တဗဝိတေကုပိစေရာယဝိတေကိုခြုံငင်းစေဖို့ယံအာနာပါနသတိထွန်းလင်းဝင်လေကမ္မထံစီပြင်းခြင်းဆိုတဲ့အာနာပါနဘာဝနာကိုဘာဝေတ္တပါကောင်းစွာမသွေပွားများနိုင်ကြပါစေကောင်းသတည်းသောတတောဝအတ္တတတိတတိနဲ့ထွက်လေဝင်လေကိုရှုတတောဝပတ္တတတိတတိနဲ့ထွက်လေဝင်လေကိုရှုချရမယ်ဆိုတော့ချင်းချုပ်ပြောမယ်ဆိုလို့ရှိရင်အရိညကတောတောတဲ့ကိုသွားရုက္ခမူလကတောသိပ္ပယင်ကိုချင်းကပန်လေငါဘုစိတ်တော်အောက်ပိုင်းကိုခွေ၍ထိုင်ဥဇောကာယပရိနာယထပ်ပိုင်းကိုဖြောင်းပြောင်းလေးထားဘုရားကအနာကထန်ခိုင်းပြီးတော့နီးပေးတယ်နော်ဖြောင်းပြောင်းထားဆိုတဲ့ဒီပေကနော်တိတ်ကောင်းဟိုအပြင်ဝင်တဲ့လေသည်တန်သီးပြားကစတယ်နှာခေါင်းတစ်ခုလုံးလျှောက်သွားတယ်လေကြောင်းနဲ့ဝင်သွားတယ်
အထက်မှာဥကြီးတစ်လျှောက်လုံးထဲမှာလေတွေဝင်သွားတယ်ချက်လေရောက်ရောဝင်တဲ့လေကဘာဖြစ်လဲဆုံးပြီးရက်သွားထွက်တဲ့လေပင်ကစလဲချင်းနှန်းကစဖြည်းဖြည်းထွက်လာတယ်ဥကြောင်းတစ်လျှောက်လုံးနှာခေါင်းတစ်ခုလုံးနှာသီးပြက်ကြတော့ဆုံးသွားတယ်ဟုတ်လားဝင်လေပင်ကစနှာခေါင်းကစတယ်ဘယ်မှာဆုံးချက်မှာဆုံးထွက်လေပင်ကစချက်ကစတယ်ဘယ်မှာဆုံးနှာခေါင်းမှာဆုံးအဲ့တော့လီသွားတဲ့လမ်းကြောင်းကဖြောင်းနေဖို့မလိုဘူးလားခင်ဗျားတို့ပလတ်စတစ်ပိုက်ကလေးတွေနဲ့ရေတွေပါတွေဟိုဒီဖြန်းတဲ့ကပိုက်ကလေးကောက်ကွေးပြီးတော့နေလို့ရှိရင်အဖျားမှရေထွက်သေးလားအဲ့ဒါလိုပဲနော်လေသွားလမ်းကြောင်းဘာဖြစ်ဖို့လိုလဲဖြောင်းဖို့လိုတယ်ဒါကြောင့်ခန္ဓာကိုယ်ဖြောင်းဖြောင်းထားပြောတာတရားကဖြောင်းဖြောင်းထားလို့မရဘူးထိုင်ရင်နဲ့စိတ်ကြီးကကြိုးသွားတယ်ငါပြောဘင်းကြီးဓာတ်နဲ့ခုတ်ထားတယ်တရားဘိုက်ကြီးကလည်းခွေသွားခွေကောက်လိမ့်နေလို့ရှိရင်ဝေဒနာခဏခဏတက်တယ်တဲ့မှတ်တာကြောကုန်းမှာအယိုးဆက်ပေါင်းဒီလက်သီးစုပ်ကလေးတွေတစ်ခုနဲ့တစ်ခုဒီလိုတင်ထားသလိုပဲအယိုးအဆက်ကလေးတွေကြောကုန်းမှာ18ခုရှိဖြောင်းနေတော့မှအဲ့ဓာတွေတဲ့နေတော့မှဘာဖြစ်တယ်အနာအကျင်အကြိုက်ခဲနေတာကိုယ်ကောက်နေလို့ရှိရင်တစ်ဖက်မှာသိပ်ဖိပြီးတော့တစ်ဖက်မှာဟာသွားရင်ဘာတွေဖြစ်လဲခန္ဓာတွေကြောနာတွေဖြစ်တာဖြောင်းပြောင်းမထိုင်လို့ဟုတ်လားဒါတွေကိုမြတ်စွာဘုရားသေချာသင်ပေးထားတယ်နော်မလိုက်နိုင်ရင်အဲ့ဒုက္ခဖြစ်အဲ့တော့ဖြောင်းပြောင်းထိုင်ခြင်းအဓိပ္ပာယ်ကတစ်ထွက်လေဝင်လေလဲဘာဖြစ်လဲဖြောင်းပြောင်းဝင်မယ်ဖြောင်းပြောင်းထွက်နှစ်ကြောကောင်းတစ်ဆက်ရှည်ရိုတဲ့တယ်ကြီးမှတ်နေတဲ့အတွက်ကြောင့်လည်းပဲဒုက္ခဝေဒနာအဖြစ်နည်းတယ်လို့ဆိုရအောင်လောကမဖြစ်ဘူးတော့မဟုတ်အဲ့ဒါကြောင့်ဥသောကာယပဏိဒါယဖြောင်းဖြောင်းကလေးထားပြီးတော့မှတတိန်တတိကပရိမောခကမ္မထံအာယုံရှိရာရှိရှုကမ္မထအာယုံကပဲမှာလဲနာသိကဲ့ကေဖတ်လိုက်ပါတယ်လေနာသိကဲ့ကနှာသီးပြန်လေးမှာစိတ်ကိုချိန်ထားအဲ့ဒီနေရာမှာတွေ့လိမ့်မယ်တွန်းထွက်သွားတာတွန်းပြီးတော့ဝင်လာတာဒီမှာတွေ့အရှင်မေခိယကိုဝိတ္တငြိမ့်စေဖို့မြတ်စွာဘုရားကအာနာပါနကိုသင်ပေးလိုက်ထာဂထောကအာယသမရှင်မေခိယောအာယသမမေခိယောရှင်မေခိယမတေတိဘဂဝတောဘုရားရှင်ကိုရောမြတ်သနိကဓာနောမဓမ္မသုတ်တော်တရားနာပြီးတော့မှကမ္မဌာနခေတောအာနာမနကမ္မဌာန်ကိုယူပြီးတော့ဧကောတယောက်ထီးသည်ပြိဿရဖော်ပါသေးလားသေတော်ထဲမှာဖော်ရအများကြီးနော်ဧကောတယောက်ထီးသည်ဥပကတောစိတ်ညင်ရကောချစ်ကလျက်စံလိကတောင်သိသိစိတ်သေတော်ကြီးသူကတိတ်ဆိတ်တယ်လို့ထင်တာသူသွားထိုင်လိုက်တော့တိတ်ဆိတ်သေးလားတိုက်ပွဲတွေတောင်ဖြစ်နေသေးတယ်မို့လားနော်အဲ့ဒါကြောင့်ဧကောတယောက်ဒီဥပကတောစိတ်ညင်ရရက်ကိုချင်းကလည်းအပမတော့မမိတ်မလျော်ဘုရားညွှန်ကြားတာတွေကိုလည်းမမေ့ရဓမ္မလင်ခွေထိုင်ဖြောင်းဖြောင်းထားအသက်ထွက်လေဝင်လေကိုမှန်မှန်ရှုနှာသီးပြားမှာတတိကထွက်တဲ့ဝင်တိုင်းထွက်လေဝင်လေနဲ့နှာသီးပြားနဲ့ထိသွားတာလေးကိုကြည့်နေဒီလို instruction ပေါ့လေရှုမှတ်တဲ့နိစ္စနဲ့ပေးလိုက်တယ်မဟုတ်လားအဲ့ဒါတွေမေ့ပြလို့မရဘူးအဲ့ဒါကြောင့်ဧကောတယောက်ထီသည်ဥပကတောစိတ်ညင်ရကိုချင်းကလေးအပမတော်မမိတ်မလျော့အတ္တပိကိလေသာမှာသဘုံယံကိုပူပန်စေရခြောက်ချစေရသောလုံးလဝရိယာရှိသည်ဖြစ်၍မိအပူနာနာပေးတယ်ပြင်းပြင်းထန်ထန်သူအလုပ်လုပ်နော်ဝရိယဆိုတာမိပဲပဟိတတောခန္ဓာရဲကိုစေလွတ်သောစိတ်ဓာတ်ရှိသည်ဖြစ်၍သူစိတ်ခန္ဓာအပြင်ဘက်ထွက်သေးလားအဲ့ဒါအရေးကြီးဆုံးပဲဘုန်းကြီးတို့ပြိဿကြီးနာသီးပြားမှာမနေရင်ခန္ဓာရဲသွားနေရင်တော်သေးတယ်မဟုတ်လားခန္ဓာအပြင်ဘက်ထွက်သွားရင်တော့အဲ့ဒါနွားကျိုးနှာခေါင်းကျိုးပြတ်တာနဲ့တူတယ်ပဟိတတောနိဗ္ဗာန်ကိုစေလွတ်သောစိတ်ဓာတ်ရှိသည်ဖြစ်၍သောဘောခန္ဓာတိုင်းကိုစေလွတ်သောစိတ်ဓာတ်ရှိသည်ဖြစ်၍ဧကဥပကတောအပမတောအာတာပိပဟိတတော
Tati matati dia lekaita tabasano pinya dia go lekaita le badaya lekaita pinya pinya sura bakarina sana di adhisi tira go pinya khol belo tira di ma bhakwate yigli theta Poino Prida Mila Yequete Valehi so ye pure ma po no ye vegaဖြစ်တယ်လဲဆိုတော့သိသိသိဖို့မလွယ်တော့ဒါပေမဲ့ဇာတင်ကြောင်းအထက်တန်းကြောင်းကကလေးတွေသွားမင်းလဲတော့ဟင်းကောင်းနေရေဗegaဖြစ်တယ်လဲဆိုတော့သူတို့ပြောလိုက်မယ်ဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ဓာတ်နှစ်ပါးပေါင်းထားတာဘာနဲ့ဘာပေါင်းတာ H2O လေသင်ခဲ့တယ်မဟုတ်လားဟိုက်ဒရိုဂျင်ကနှစ်ဆအောက်ဆီဂျင်တစ်ဆပေါင်းတော့ဘာဖြစ်ရေဖြစ်ဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ခွဲချလိုက်တော့ဘာပြောက်ရေပြောက်တယ်မဟုတ်လားငါပြောက်ဖို့အရေးကြီးတယ်ဘာနဲ့ဘာခွဲမလဲရုပ်နဲ့နာရခွဲမလဲအဲ့ဒါသံပဇာနာခေါ်သံပဇာနာရုပ်နဲ့နာကိုခွဲတတ်တဲ့ဉာဏ်ပညာတရားကိုလက်ကင်ထားလျက်ဝိဟရဏတော်ပွားများချုပ်ကုန်အာထုဒ္ဓမှုတဲ့အခါမှာနာစီရိနေဝမကြမြင့်တဲ့ကာလအတွင်းမှာပဲအရဟတံအသဝကင်းတဲ့ယဟန္တာသူမြတ်ဖြစ်သောဗံပါပုနိကောင်းစွာမသွေဆက်ရောက်တော်မူခဲ့ပါပေသတည်းသာလိကတောင်ကြီးသေးတော်မှာတရားမရတဲ့ရှင်မေဂိယဘုရားထံပြန်ရောက်သာလိကတောင်ပေါ်မှာရှင်မေဂိယကိုဘုရားကဗာကမ္မထံပေးလိုက်အာနာပါနကမ္မထံပေးလိုက်တာထေယယသတိကရှုမှတ်တာဘုဒ္ဓကသိစိတ်တံတပိတော်ထိတဲ့နေရာမှာစိတ်ထားထွဲလေဝင်နေတဲ့ဗာနဲ့ထိနှာခေါင်းပြားနဲ့ထိအဲ့ဒီနေရာမှာထိဆိုတာဘာတွေထိနေသလဲကြည့်လိုက်လို့ရှိရင်လက်ကလေးနှစ်ခုဒီလိုထိကြည့်ပါလားခပ်ပြင်းပြင်းလေးဖိတာတော်လေးကြာတော့ပူလာတော့ကြာတော့ဒီဘက်လက်ကဒိတ်ဒိတ်နဲ့တိုးတဲ့ဥစ္စာနဲ့ဟိုဘက်ကတိုးတဲ့ဥစ္စာနှစ်ခုဘာဖြစ်လဲတထိတ်ထိတ်နဲ့တိုးလာလိုက်အဲ့ဒါတွန်းတာတိုးတာကဝါယောဓာပူလာတာကဒေသောဓာအကြောင်းများချွေးစည်းတွေကြလာမယ်ဘာဖြစ်လဲအာဘောဓာဒါပေမဲ့ဒီမှာလက်ကမာမာလေးလက်တွေ့နေလေအောင်မယ်ဘာဖြစ်လဲပထဝီဓာဓာဘာခေါ်လဲမှန်ပစာနာပြောတန်စနစ်တကျပအသေးစိတ်ဇာနာတိသိအောင်လို့မြတ်စွာဘုရားသူ့ကိုမှလွတ်လိုက်တယ်ဧကောတယောက်ဒီနေပဟိတတခန္ဓာလေးကိုစိတ်ကိုလွှရထားတတိမာစိတ်ကိုထိန်းတဲ့တတိတရားလက်ကင်ထားတမ္ပဇာနောသိစေခွဲကြည့်တဲ့ပညာကိုလက်ကင်ထားအဲ့လိုထားနိုင်မယ်ဆိုလို့ရှိရင်တော့မင်းရေတွေကငါကုန်းပေါ်ဆယ်ထားသလိုမဖြစ်တော့ဘူးဘာဖြစ်သွားလဲ stability တည်ငြိမ်သွားလိမ့်မယ်ဘုရားညွှန်ကြားချက်အတိုင်းစနစ်တကျလုပ်ပါတယ်နတ်စိတ်တွေကမကြမြင့်တဲ့ကာလမှာပဲသာလိကပပ္ပတိသာလိကတောင်းမှအသမမေဂိယရှင်မေဂိယမထေတိအရဟတံအသဝကင်းတဲ့ယဟန္တာသူမြတ်ဖြစ်သောသံပါပုနိကောင်းစွာမသွေဆက်ရောက်တော်မူခဲ့ပါပေသတည်းအလပိသဒီနေ့ကျမှတ်သားဖို့ကတော့တလုံးနဲ့ပြောမယ်နော်ရေတွေကငါကုန်းပေါ်ဆယ်ထားသလိုဖြစ်နေတဲ့ဒီစိတ်ကိုဘာနဲ့ထိမ့်လဲအာနာပါနနဲ့ထိမ့်ဒါပဲအာနာပါနရဲ့အဓိကကဘယ်နာကတ်ရှုလဲနာသီးပြားမှာကတ်ရှုတယ်ဘာနဲ့ဘာထိနာသီးပြားနဲ့တွဲလေဝင်လေနဲ့ထိတာလေးရှုတယ်အဲ့ဒီထဲကနေပြီးတော့ပူတာတွေအေးတာတွေထိတာတွေထုံတာတွေကွဲသွားလို့ရှိရင်ရေခွက်တဲ့ဓာတ်ခွဲသလိုပဲထိတဲ့နေရာမှာကွဲကွဲပြားပြားလေးနားလဲသွားရင်ဘုန်းကြီးတို့ပြိဿကြီးဘဝရဲ့တည်ငြိမ်မှုကိုကောင်းစွာရပြီတဲ့အလုံးအရှင်မေဂိယရဲ့ကျင့်သုံးပုံဤကိုလိုက်နာကျင့်သုံးနိုင်ကြပါစေလို့ဆုတောင်းပြီးတော့ဘုန်းကြီးတို့ဟောပြောပဲဤကုန်းချုပ်ပြီးကိုင်အလုံးအမြဝေးပြီးတော့ခန္ဓာပြီးအောင်မြတ်စွာဘုရားဒါဘယ်နှဝါတုန်းကဘသူကိုဆုံးမတယ်73ဝါတုန်းကပြင်မှတ်လက်ဘုန်းကြီး9ဝါပြောထားတယ်9ဝါကကောသံပြီဆိုဣဒံမေပုံညံ
Bodhi Nyanada Bisaya Hodu Shambhya Yadvirado I Dhammadana Dhammabuza Dhammadavana Dhammadedana Ikamudi Bodhi Nyai Athagapan Phipa Sedari Ikamu Kudo Bhogo 30 bông Chiến ly công đó Na lù bia ma Bát đầu bông đầu Anh em nhá Quyền hạ bà cầu ý Thơ thơ nhá xóa Bát đầu thơ đi Ý cao mù gồ Chá tí chá yuê Em nhá yá yuê Quán ta chá đi Chanda Jadi Pipazido Kuda Amya Yura Mujaba Gaula Dhamaမိတ်ဆွေသူတော်စင်ပေါင်းတို့များယနေ့ညဆရာတော်ဘုရားလူရန်ရရှိငွေ195သိန်း9,900ကျပ်ရရှိမှုပေါ်သာဓုခေါ်ဆိုလိုက်ကြပါခင်ဗျာ